ဖြစ်ခြင်းမဟာဗောဓိမြတ်ဆရာတော်ဘုရားကြီးလက်တော်သာသနာပြည့်စကံအပတ်စဉ်လေးတရားစကားပွဲ၌ခုနှစ်ရက်3လ99ခုနှစ်တွင်ဟောကြားတော်မူသောတရားတော်ဒီဖြစ်တဲ့ရဲ့ဓမ္မနာခြင်းလေးကိုအားထား၍အလုတ်3ခုလောက်ရပုံပြောခဲ့တယ်နော်ဟုတ်ကဲ့တရေခုနာခြင်းကည9နာရီကမနေ့3နာရီထင်ဗျာအဲ့ဒါနာခြင်းเธอรู้9นาทีก็3นาทีสรุป6นาทีเต็มเลยเออแล้วโล้ๆเฉยมาบลาไม่ใช่หรอกเอ้ตะยะ17นาทีถ้าตติสัตว์นี่ไปสิไม่อยากรู้สอไม่ใช่อยากรู้อยากหมัดตาสัตว์ไปสิถูกล่ะครับเออรู้ไอ้ตะยะลงๆโหชี้ทั้งเนี่ยเฉยมาชุยเฉยแค่ดูผิดออกดูลงจ๋าเลยถูกล่ะครับအဲ့တော့အမမဟိုဣရိယာပုပြောင်းခြင်းပြောင်းမယ်ဟုတ်ကလားပြီးတော့မိမိခန္ဓာထဲမှာလည်းနေရာပြောင်းခြင်းပြောင်းမယ်အမမလွတ်ရင်တော်ပြီဒါထင်တယ်ဒါမှအားလေးတစ်ခုတည်းနဲ့ညံတက်မှာနော်ဟုတ်ကလားဗျာတို့စက်တီကြတော့ဒါသီလဲထဲရပါတယ်ပြီးတော့စက်သီလဲထဲရပါတယ်ဟုတ်ကလားဗျာပြီးတော့ရည်ထဲထည့်ရသေးတယ်။အေးအဲ့လိုထည့်ပြီးနှိုးမှသူကစိတ်ကြီးလေရတယ်ဗျ။ဟုတ်ကလား။နာယီကြတော့ဖြီးရီပြားတွေပါသေးလား။ဟင်။ဟိုဓာတ်ဖြီးထည့်သေးလား။မထည့်ပါဘူး။ဒီပဲဘောဗျာ။ဟင်သက်စီဘောဗျာ။ရည်ဘောထိုးရသေးလား။တိုင်းအင်းဘာမှမစီမပါပြားပါနဲ့ဘာလို့သွားနေတော့။ဟင်ဓာတ်ခဲအားလေးအချိန်လေးနဲ့သွားတာ။ဟုတ်ကလားဗျာ။အရှင်လေးနဲ့အရှင်လေးနဲ့ဟိုရှေးခေတ်နဲ့ပြောရင်တော့စကြီလေးထင်တယ်ရှေးခေတ်ကစကြီလေးနေရှိတာအခုတို့ဓာတ်ခဲတော့မလို့အခုမှဟိုတို့စကြီမသုံးမနဲ့ဓာတ်ခဲသုံးတာထင်တယ်ဟဲ့အဲ့တော့အဲ့ဒီစကြီအားလေးတို့ဒီဓာတ်ခဲအားလေးတစ်ခုတည်းနဲ့ယုံပြီးနာယူတလုံးလုံးအလုံးလုံးပြသွားတယ်မဟုတ်ဘူးလားအဲ့ဒါပါတော့ဗျာအရှင်စွာလေးဟာပေါ်လာနေမယ်ဟိဓာတ်အားကတော့အရှိန်စွာတွေပေါ်လာတယ်တဲ့တို့ဒီကလည်းမှားအားလေးဟာအရှိန်ပဲအဲ့ဒီမှားချိန်နေသွားမှာဟိုတို့တထိုင်ကမှားအားပြီးဒုတိယတထိုင်ကိုပန်ပိုးနိုင်အောင်လို့ကြားမှာစဉ်းကြံလေးနဲ့ထင်တယ်ဟင်ဇက်တိုက်ထိုင်မှာဆိုတော့ယောဂီတို့ပြန်မှာပါဘောဟုတ်ကလားစိတ်ထိုင်မကြသေးတဲ့ယောဂီကကိုယ်ထိုင်မကြနိုင်သေးဘူးဗျာဟုတ်ကလားဗျာဟင်ဟိုစိတ်မငြိမ်သေးတဲ့ယောဂီကကိုယ်တည်းမငြိမ်နိုင်သေးဘူးဗျာဟုတ်ကလားဗျာဟင်ပြီးတော့တို့အလုတ်သေးကဟိုလုတ်အားကမရသည်များကာလပါလို့အလုတ်လည်းပြောမှဟုတ်သေးဘူးဗျာဟင်လုတ်အားကမရဘဲနဲ့လုတ်ရင်ဘယ်လိုနေတော့ဒီအခုတော့လုတ်အားကရပါလားဘယ်တော့လုတ်ခရှင်းမာတဲ့တော့အာဘယ်တော့ရလုတ်ခရှင်းမာတဲ့တော့ဆိုလုတ်တော့မှာခင်ဗျာဟင်ဟင်အဲ့တော့လုတ်ခရှင်းမရှင်းဆိုတော့ယောဂီတို့လုတ်ကောင်းမှရှင်းနိုင်မယ်ထင်တယ်ဟင်ဟေ့စိတ်ပါလဲပါအဲစေနာဘဝနဲ့လုပ်ရင်တော့ဟိုရှင်းလိမ့်မယ်ကြဟုတ်ကလားစိတ်မပါလဲမပါနဲ့အင်းလုပ်ရင်တော့ရှင်းမှာဟုတ်ဘူးဗျာဟေ့ဟိုတို့လူလူချင်းနာမျက်နာလိုက်တာတရားကမျက်နာလိုက်ဘူးဗျာဟေ့ဟိုတရားသွားညာလို့ရသလားမရဘူးအဲလူလူချင်းနာညာလို့ရတာဗျာတရားပါများညာမနေနဲ့ဟုတ်ဟုတ်ဗျာသူကတော့ပြောကြတယ်ကတရားလို့ပြောတာတရားကိုတရားသဗျာဟုတ်ကလားဟေ့เออโดลุเป้ไล่เลยมันไม่เถินเนี่ยเออโดก็တော့เนเน่เป้ไล่ฉิงเป้ไล่เลยตะยาก็တော့เนเน่มาเป้ไล่กูยาถูกกะล่ะครับเออตะยากูတော့โยคีรู้แต่กระเตยาทะเพ็ญเสร็จส่งกันมาถูกกะล่ะตะยากูตะยาเนี่ยเสร็จส่งมายามั้ยเถินเฮ้ยถูกกะล่ะครับเออโดก็ดี17นาทีลงๆหมัดฉิงนี้ตะกว่าออนลงมาดาโยคีรู้ตาออนเลยตะบ้อป่องมาเลยบาพี่รู้ทีละทีมาไข่นี่ตะเลยအာဒီညလည်းဘာလို့မခိုင်းနေတယ်လဲယောဂီတို့မေးစရာရှိလို့ပြောတာလေဟုတ်ကလားဗျာမှတ်ရှင်လေးတက်သွားစေချင်တာလေဟုတ်ကလားမှားသည်ထထထထအဲစစစစသွားရင်မှတ်ရှင်ဆိုတာတက်လာနိုင်မယ်ဟုတ်ကလားဗျာအဲမှတ်ရှင်တက်သွားရင်သူမှတ်ညာဆိုတာတက်ကိုလာသဗျာစိတ်သာချရှားကိုရှားမနေနဲ့ဟိုလောကမေတ္တာဝန်သာကြည့်ပါစေဟုတ်ကလားဗျာအဲလောကမေကိုဘက်ကတာဝန်သာကြည့်ပါစေသူဘက်ကလက်မနေပါဘူးဗျာလာပါလိမ့်မယ်မှန်ညာဟုတ်ကလား
တို့စာလို့သုံးတော့တမာရိညာဟိတို့ဒီမှာသုံးတော့မှညာဟုတ်ကလားဗျာအဲ့တော့အဲ့ဒီမှညာတက်အောင်လို့တရက်တာကာလအတွင်းကိုအလုပ်ကိုသုံးပိုင်းပိုင်းပြထားတယ်တင်ဗျာသုံးပိုင်းထင်တယ်ထိုင်ပြီးမှားရတဲ့အပိုင်းဟုတ်ကလားတထိုင်နဲ့တထိုင်ကြားကိုဈေးညာနဲ့ဟိကြားကံကိုကြားထိုးပြီးဟုတ်ကလားပြထားတဲ့အပိုင်းပြီးတော့တရက်တာအတွက်မိမိတို့မလုံမဖြစ်တဲ့ဟိုစားမှုတောက်မှုတွေရှိလိမ့်ဦးမယ်ဟိဒါလည်းကင်းဦးမှာရပဲလေဟိမစားရနဲ့ဘယ်လိုလုံနိုင်ဘူးတို့ဟဲ့လုံနိုင်ဘူးဗျာဟုတ်ကလားဟိုသူ့ခိုင်းရင်သူ့အစာရှာကျွေးရလိမ့်ဦးမယ်ထင်တယ်ဟဲ့ဟိသူ့ခိုင်းစားကျင်တာဟိုဟိအဲ့တော့သူ့အစာထဲရလိမ့်ဦးမယ်ရေမှုချိုးပေးရလိမ့်ဦးမယ်အဲ့ဒါကိုအထူးထူးမူရပါရင်ဆိုတော့တို့သုံးမင်းပေးထားကြတယ်ထင်မလားဟုတ်ကလားဘယ်ပိုင်းဖြစ်ဖြစ်အနုပါဒနာ၄ချက်နဲ့ပဲသို့တော့ထိုင်တဲ့နေရာမှာအနုပါဒနာ၄ချက်သူ့စိတ်သွားရလေးကိုစွဲစိတ်သွားတာကိုမှတ်စိတ်ကလေးပါဒီဟိုစွဲစိတ်နဲ့မှတ်စိတ်ကလေးလဲယူကြမှာထင်လဲဟိအရင်ကတော့သူ့စွဲစိတ်တွေနဲ့နေတာမဟုတ်ဘူးလားအဲ့ဒါလေးကိုမှတ်စိတ်ကလေးနဲ့လဲယူမှာဗျာလဲယူမှာသဘောပေါက်သလားဟိစွဲစိတ်ကလေးကိုသူ့မှတ်စိတ်နဲ့လဲယူနေတာဗျာအဲ့တော့စွဲသိကလေးကဟိုနာသီးဝမှတ်လို့ရှင်နာသီးဝစိတ်ဝင်စားရင်စိတ်ဝင်စားတဲ့နေရာအပြင်မိမဲထွက်ပြီးတော့ရှောက်ဆတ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 ်နဲ့သွားနေလိမ့်မယ်ထင်တယ်။အဲ့တော့စိတ်သွားလို့သွားရမလားလို့လည်းຢာလုံမနေနဲ့ဟုတ်ကလား။စိတ်သွားလို့တရားပြက်တယ်လို့လည်းຢာလုံမနေနဲ့အဲ့သူသွားတဲ့နေရာလိုက်မှပြေပါလား။ဟုတ်ကလားဗျာ။ဟိ?ဟိ?အဲ့တော့သူကတော့တတိကိုအလွန်ကြောက်တဲ့စိတ်ဟုတ်ကလားဗျာ။ဟိ?အကုန်လုံးမှာစိတ်ကိုနိုင်တာတတိတလုံးပဲရှိတယ်။ဟုတ်ကလားဗျာ။ဟင်ဟိုဖရာကောဟိုဒုစိတ်တွေကိုနိုင်သလားဗျာ။အဲယဟန္တာတွေကောဗျာ။နိုင်ပါအောင်ဗျာ။အဲတို့ဟိုသက်ဆိုင်ရာအဆိုးရတွေကောနိုင်ပါအောင်ဗျာ။အဆိုးရအုပ်ချုပ်နိုင်တာကိုယ်နဲ့နှုတ်ပဲ။ကိုယ်နဲ့ကတော့မဟုတ်တာသွားမလို့နဲ့ဥပဒေဝင်ဖတ်မှာပဲ။ဟင်နှုတ်နဲ့လည်းမဟုတ်တာသွားတော့နဲ့အခုကြအခုဖတ်မှာခင်ဗျားတို့။ဟင်เออใส่เนี่ยหาจาเบยซูยาพันเยတော့ဟုတ်ကလားဗျာဟင်ဟိုใส่เนี่ยดอลลาร์ဟိုပုံငန်းเนี่ยดอลลาร์ကြီးကိုเบยซูยาพันเยတော့พันเยဘောင်ဗျာဒီพันยากုံมันดองติกูเถอะဟင်พันเยဟိုနေနေตาตาพันยากုံมันကိုမသိတာဗျာဟုတ်ကလားဗျာဟင်ใส่เนี่ยลွန်จูတဲ့မတိမ့်မှုဘသူတိုင်เยတော့ဟင်တိုင်ญาမှန်ကိုติဗျာဟုတ်ကလားဗျာဟင်ဟိုใส่เนี่ยจูလို့เนี่ยခိုးမှုကောလူရမှုကတန်ရဲလားဟိတန်ရဲပေါ့ဗျာအဲ့တော့စိတ်ပြီးသူကသူ့ကိုဘသူမှမနိုင်တဲ့အတွက်သူကဘသူမှကိုလည်းမမှုဘူးဗျာဟုတ်ကလားဗျာဟိသူတောင်းကျင်းကျင်နေတောင်းကျနေတဲ့စိတ်ဗျာဟုတ်ကလားသူ့နိုင်တာဘသူတော့မြို့တတိတလုံးမှာဟုတ်ကလားသူ့နိုင်တာတတိတလုံးမှာတတိကြသူအသေးကြောက်တယ်အဲ့တော့ဒီကတတိလေးယောဂီတို့ကဟိုစိတ်မပါလက်မပါနဲ့မှေးမှမယ်သူမမှတ်လို့ကောင်းရင်လည်းမှေးလိုက်နေမယ်ဟုတ်ကလားဗျာအဲ့ဒီမှေးလို့ဟိုအချိန်လေးကြာနေတဲ့အချိန်ဖြတ်ဖို့သူထွက်ပြေးတာဟုတ်ကလားဗျာဟင်အဲ့ဒီအချိန်လေးကိုဖြတ်ဖို့ထွက်ပြေးတာဘယ်ကဝင်ဆုံးနဲ့ထွက်ဆုံးဘယ်ကပြေးတာများသလဲဟင်အောင်မလိုက်ပြောပြောတတ်သူတွေရှိတာပါဗလားဟဲ့ဟင်အဲ့တော့အဲ့ဒါခွေးတို့ပေါက်လို့မှတ်တော့ဟုတ်ကလားဒါခွေးတို့ပေါက်မှန်သည်အဲ့ဒါလေးဒီနေရာလေးကိုခရုစိုက်နေတဲ့ရင်လုံသွားပြီ။ဘောင်းတော့ဝင်ဆုံးကအားယူလေ။အပိတ်ယူနေတဲ့အချိန်မှာထွက်တာကိုထွက်ဆုံးကလှုပ်ချတာလေ။လှုပ်ချလိုက်တော့ဟိုထွက်ခါသားမှတိုက်အားရှိသေးတယ်လေ။သူမှတ်တရားလေးကြံသေးတယ်လေ။အလေကြတော့အားလေးနည်းနည်းအလေလားရောက်သွားပြီထင်တယ်။တို့တော့မှတ်တရားလေးရှိသေးတယ်လေ။အဆုံးကျတော့ရှုပ်ဆိုတော့သူသိလား။အဲထွက်တရားကြီးအဲ့ဒီကထွက်တာလား။ဒါယောဂီတို့ကိုယ်တိုင်သဘောပေါက်အောင်ကြည့်လား။ဟုတ်ကလားဗျာ။ဟိအဲ့ဒီအနေပြီးတော့သူသွားနေကြသိကျသွားတာဗျာဟုတ်ကလားအဲ့တော့သူဟိုမိပကွယ်ရာကိုဆော့တတ်တဲ့ကလေးအဲ့ဒါကိုမိပကစိတ်မချတော့အိမ်ကိုထိမ့်သိမ့်ထားတယ်အိမ်ထိမ့်သိမ့်ထားပြီမဲ့အမေဖြစ်သူကဟိုတခြားအိမ်ဘာဟိရာကိစ္စတွေလည်းလုပ်ရသေးတကူဗျာအဲ့တော့အမေဖြစ်သူတခြားလို့လုပ်နေတော့ကလေးကလက်ကနေဆိုထွက်ပြေးတာတဲ့လေကလေးဆိုတာအခေါ်နဲ့ပြိုရတ်တဲ့အမျိုးဗျာဟိကစားကွက်ကိုပြိုရတ်တဲ့အမျိုးဗျာတကလေးပဲမဟုတ်လားဟိ
ေးကလေးကအဖော်နဲ့ပြောတတ်တယ်ဟုတ်ကလားပြီးတော့ခစားွက်ကိုပြောတတ်တယ်ဟုတ်ကလားတို့ယောဂီတွေကလူကြီးလားကလေးလားဟာကလေးတယ်ဗျာတို့ဟာတွေကလူကြီးလားကလေးလားအဖော်နဲ့ပြောတတ်ရင်ဟုတ်ကလားဟင်ကစားခွက်နဲ့ပြောတာလေလူကြီးလားကလေးလားကလေးပါဗျာတို့ဟာတွေပေါ့ဟာကလေးတွေကြီးတယ်ဩအခုမှနေကလေးရင်းဌာနရောက်ခေတို့လဲကလေးရင်းတောင်ကြာနေဟုတ်တယ်နဲ့ဟဲ့ဟင်အဲ့ဒါလွတ်သွားအဲ့တော့အမေဖြစ်သူကတတိယတော့ခက်ကောင်လေးဘယ်လိုဆိုရင်ဟင်အမေကြောက်တဲ့ကလေးချက်ချင်းကြံပြေးတာဟုတ်ကလားဟင်ဟင်တို့တတိယလည်းဒီလိုပဲတတိယနေနေမဲ့နေတော့သူထွက်ပြေးဟုတ်ကလားဒါကိုတတိယနေတော့ပြည့်ပြည့်ရတာអော်ချလိုက်ချက်ချင်းပြန်ပြေးလာတာထင်တယ်ဘယ်နာသူចောင်းခွေသေးတော့အေးအဲ့လောက်ထိတတိအားအစွဲသိကူနိုင်တာဗျာဟင်ဟင်အဲ့တော့တို့ဒီစိတ်ကိုသူ့ကိုချုပ်လို့လည်းမရဘူးချုပ်ဖို့ဆိုတယ်ဟုတ်ကလားဗျာဝရိယမလွန်နဲ့လွန်ဖို့ဆိုမယ်ဟုတ်ကလားသူ့ရိုင်းနေတော့ကိုဝရိယလွန်ရင်ထုံးပုံကဲနဲ့ပြစ်ထားတဲ့ဆိုထုံမုံကဲနဲ့ပြည်ပလူနေတော့ဟင်ထုံဆိုတကားလည်းပြန့်ထွက်သွားတာထင်တယ်ဒီလည်းမလွန်နဲ့ခင်ဗျားတို့သူ့အားရှိတော့ကလေးကိုအလိုက်တင်လေးမှတ်ယုံလာလွယ်လို့တခြားမရှိဘူးသဘောပေါက်လားဗျာဟင်အဲ့ဒီဝရိယလွန်သွားရင်တက်စိတ်ဖြစ်သွားပြီတက်စိတ်ချင်းရင်ပြန့်ထွက်သွားမှာဟုတ်ကလားဗျာတက်စိတ်ကြရင်ပြန့်ထွက်သွားတာဖြစ်ဗျာအဲ့တော့အဲ့ဒီအတိုင်းစိတ်ကိုမပြန့်အောင်သူ့ရိုင်းတုံးလေးကိုတို့ကအလိုက်တင်လေးကိုကင်ပြီးပါသဘောပေါက်သလားဟင်ကိုသုံးမဲ့လုပ်ခွင်လေးအာဝင်အောင်လို့တို့ကရှိရလမ်းကြောင်းပေးယုံတတ်နိုင်လားဟုတ်ကလားအဲ့ဒါလေးကိုရောက်ပြီးတော့သဘောကျမှခေါင်းအေးအေးလေးနဲ့လှုပ်ကြည့်သားမှာဟုတ်ကလားဗျာအဲ့တော့တို့ထိုင်နေနေရကြတော့တဲ့ဟိုမနေ့ကတော့အနုပဒနာ၄ချက်နဲ့ပြောခဲ့ပြီတဲ့နော်ဒီနေရာထိုင်ပုံလေးတို့ဘုရားရှင်ကตุตาตมี่นี่มาถ่ายดับมาซูลุมาท้าแก่ไปเลยเปล่าถูกป่ะอิตาภิกขเวหึอริญะกะต้อวาทุกขมูลกะต้อวาตุญญะคาระกะต้อวานี่ติเรดิเตปั้นลิงกาอาภูไสตวาอู้สงกายาปฏิฐายะปริมุขังตะติงอุปาทะเปตวาหิถ่ายบုံนี้โหญญ์จาทาราเลยอิตาภิกขเวภิกขุဣဒ္ဓဘိက္ခုဣသာသနာတော်မှာရှိသောသူတော်ကောင်းသည်ဟုတ်ကလားဟင်အရိညာကတော်ဝတောတောင်ကိုသွားပြီဖြစ်စေဒုက္ခမူလကတော်ဝတစ်တပင်ရင်ဝါတပင်ရင်ကိုသွားပြီဖြစ်စေတဲ့တုံညာကာရကတော်ဝလူသူတိတ်ဖိတ်တဲ့ဆိတ်ငင်ရာကိုသွားရောက်ပြီဖြစ်စေတဲ့ဟုတ်ကလားဗျာဒါကဟုတရားသမားနဲ့တင့်လျော်တဲ့သုံးဌာနညွှန်ထားတာတည်းနဲ့ဟိတော်တော်လူမရှိတဲ့နေရာတယောက်ထဲကြဖက်နေတော့ဟိအာယုံအတိုင်းဆွဲမရှိတဲ့နေရာမှာဒုစိတ်ကြီးမှာပေါ့ဟုတ်ကလားဗျာဟိဟိအာယုံကြီးဟိုသိကစားရကစားခွက်မဟုတ်ဘူးလားအဲ့တော့ကစားခွက်မရှိတဲ့နေရာကိုသွားပေးပါလို့ဆိုလို့တပြားဟုတ်ကလားအဲရောက်တော့ဘယ်လိုလုပ်ရမလဲဆိုတော့ပန်းလင်ကအာဘူးသိတော်ပါပန်းလင်ကဆိုတာထဲဝက်လေဟင်ခန္ဓာကိုယ်ရဲ့တဝက်ကိုအောက်ပိုင်းကိုဆိုလိုတယ်ဟုတ်ကလားအာဘူးသိတော်ပါဟင်ဖွဲ့ခွေပေးပါဟင်အောက်ပိုင်းလေးကိုတော့ဖွဲ့ခွေပေးပါလို့ဆိုလိုတယ်ဟုတ်ကလားဗျာဥဇုံကာယပဏိဒာရတဲ့အထက်ပိုင်းကိုလေးတော့ဖြောင်းပြောင်းလေးထားပေးပါဟုတ်ကလားဗျာဒါဘုရားကိုယ်တိုင်ပြောသွားကြတဲ့စကားပါလားဟိအောက်ပိုင်းလေးတော့ထက်ဝက်ခွက်ခွေပေးပါတဲ့အထက်ပိုင်းဒီပိုင်းဖြစ်တဲ့ကိုကိုတော့တဲ့ဖြောင်းပြောင်းလေးထားပေးပါတဲ့ဟုတ်ကလားအဲ့လိုထားပေးပြီးရင်ပရိမုခံတတိယဥပါထပိတော်ဝါတဲ့မိမိရှုလို့တဲ့ရှုခွက်ကိုတတိလေးကိုရှုရှေးရှုပြီးတင်ပေးထားလိုက်သံပါတဲ့နေရာတတ်မှတ်ပေးတာတဲ့လေတတိလေးကိုနေရာချပေးတာတဲ့လေတို့ယောဂီတွေကြတော့ဘယ်မှာဟိုတတိရဲ့နေရာချထားတဲ့နေရာတော့အေးနာသီးပြားလေးကိုတတိလေးပို့လို့ပေးပါတဲ့ဟင်အဲ့လိုလေးပို့လို့ပေးပြီးတော့နေတည်တဲ့နေထိုင်လိုက်ပါတဲ့ဒါတို့
ဟိုမဟာတတိပဋ္ဌာနာတုတ်မှာဘုရားကိုယ်တိုင်အထိုင်ခိုင်းတဲ့ထိုင်ပုံထိုင်နည်းလေးလေအဲ့တော့တို့ဒါလေးကိုရှင်းညာဆိုဟုတ်ကလားညာနဲ့ဟိုမှတ်ပုံမှန်နေရတော့မနေရတယ်ပြောပြီးပြီးတယ်ဟိဟိတောတာတော်ဝအာတတတိတာတော်ဝပတတတိသွာအဲအဲ့လိုလေးလုပ်ပြီးတော့ဝင်တဲ့ထွက်တဲ့ကလေးကိုရှုပါဒါပြောတာတယ်တင်ထားတဲ့တတိလေးနဲ့မပြတ်မလတ်တဲ့သမနေရပြီးပြီလေဟုတ်ကလားဒီကောင်ဝအာတတန်တော်ဒီကဒီကောင်ဝပတတန်တော်ရာသာဝအာတတန်တော်ရာသာဝပတတန်တော်ဒါလည်းမနေရဘာသာပြန်ပြီးပြီလေရှည်ရှည်သလိုတူတူသလိုဒီလိုထင်တယ်သူ့ဘာသာပြန်တော့ရှည်ရှည်သလိုတူတူသလိုဒါပဲထင်တယ်ဟိပြီးတော့တာဘာကာယပရိသံဝေဒီအာတတိသမတိသိခတိတာဘာကာယပရိသံဝေဒီဆိုတာဟိဒီနာသီးပြလေးနဲ့တိုက်နေတာလေးကိုအကုန်လုံးမှတ်ပေးပါလို့ဆိုလို့ဒါကိုပဲတို့ကတော့ဒလသမှတ်ပေးပါဒီလိုလားဟေးအဆက်မပြတ်မှတ်ပေးပါဒီလိုလားဟေးအတူတူပဲထင်နေရေစကလုံးဇလသမှတ်ပေးပါအဆက်မပြတ်မှတ်ပေးပါအစားလည်းဆုံးမှတ်ပေးပါအတူတူထင်နေအတူတူပဲအတူတူပဲအဲ့ဒါကတပါကာယပရိသံဝေဒီအာတတိတမတိပတတိတမတိတိကတိအဲ့ဒီပါဠိတော်ကိုပြန်ဆောင်ထုတ်ပါသာပြန်ပေးတာယောဂီလိုပါဠိတော်တွေနဲ့ကိုလျှောက်ပြောနားရှုပ်ကိုမှဆုံးလို့ဟုတ်ကလားဗျာဟေးပြီးတော့ပတမယံကာယသင်္ကာရံအာတတိတမတိပတတိတမတိဟုတ်ကလားဒါကအရှူပြင်းပြီးယုံရင်ကြမ်းနားနဲ့ဟာဆိုတာစိတ်ထဲမှာကြာရင်အရှူပြင်းပေါ်မှာပေါ့ဟုတ်ကလားခေါင်းမအေးတော့အရှူဆိုင်ပြီးပြင်းပေါ်မှာပေါ့ဒါမို့ခေါင်းအေးအေးစိတ်ထင်ကြကြထားပါဒီလိုထင်တယ်ဟဲ့အဲ့ဒါပတ္တမယံကာယသင်္ခါရအာတတိတမတိပတ္တတိတမတိအဲ့ဒါကိုဘာသာပြန်ပေးထားတာဒါမင်းကပေးခဲ့ပြီသားထင်တယ်ဟေးအဲ့တော့တို့ဒီကနေ့တော့အဲ့ဒီပန်လင်္ကာအာဘုစိတ်တော်ဒါလေးပြောကြဖို့ဟုတ်ကလားအဲ့တော့တရားထိုင်မဲ့ပုဂ္ဂိုလ်သည်မထိုင်ရင်တော့မိမိတို့ဘာဝနာပရိကံခေါ်တာပေါ့လေဟိဟိုဖရာအာယုံပြူခြင်းကာရဝပြူခြင်းဒါတော့ရှိရလိမ့်မယ်တဲ့ဟုတ်ကလားအဲ့ဒီကာရဝပြုလိုက်တာမှန်ချလိုက်တာတဲ့ဟိငါဟိငါဥစားငါပိုင်တဲ့အဲအဲ့ဒီတဏမာနဒိဋ္ဌိနဲ့ကပ်နေတဲ့မိမိစိတ်ကိုမှန်ချလိုက်တာဒါကာရဝပြုတာတဲ့မဗျာဟိအဲ့လိုကာရဝပြုပြီးရင်တရားအားထုတ်ဖို့ပရိကံဆိုရင်အခြေခံယူရပေးတယ်ဗျ။ယူရပါတယ်။ဟေးအဲ့တော့အောက်ပိုင်းကိုယ်လေးကိုထဲဝဲဖွဲ့ဖွေပေးပါတဲ့ဟုတ်ကလား။တို့အမျိုးသမီးယောဂီများကျတော့အတ္တပလင်ကလို့ခေါ်တယ်။တဝက်ခွေလေ။အမျိုးသားများကျတော့နှစ်ဖက်ပလင်ခွေတင်တယ်။အမျိုးသားကျတော့အမျိုးသမီးများကျတော့တစ်ဖက်တင်ပလင်ခွေ။ဟေးတို့ကျတော့အတ္တပလင်ကလို့တုံး။ခွေပေးပါတဲ့ဟုတ်ကလား။ဟေးအောက်ပိုင်းကိုယ်ကိုပင်ကိုထက်ဝက်ပင်ခွေပေးပါတဲ့ဒါဘုရားကပြောတာလေအဲ့တော့ဘာလို့တင်မလင်ခွေရမလဲလို့မေးစရာမရှိဘူးလားဗျာဟင်ဘုရားကဒီလိုလုပ်ဆိုတိုင်းမပြီးနဲ့ကိုကိုတိုင်းသဘောပေါက်ဖို့လူသေးတယ်ဟင်ကြာကြာထိုင်နိုင်အောင်လို့ဆိုတဲ့အဖြေလေးထုတ်ထားသံပါဟင်ကာယဝိဝေကဆိုတဲ့ကိုငြိမ်ငြိမ်တာမဟုတ်ဘူးလားဗျာဟင်ဟင်ကိုငြိမ်မှာကိုမင်းနေတဲ့စိတ်ကငြိမ်မှာမဟုတ်ဘူးလားအဲ့တော့ပြင်းရင်လည်းတို့ယောဂီတွေစိတ်ငြိမ်မလားဟင်တမာရညာမင်းတန်နေတဲ့ယောဂီလေဟင်အဲ့ငြိမ်နိုင်ဘူးဗျာသွားရင်လည်းဟောငြိမ်နိုင်မှာမလားပြီးတော့သွားတာဟောကြာကြာသွားနိုင်မလားရထာဟောကြာကြာရနိုင်ဘူးထိုင်ထိုင်တော့ဟောဆောင်းညောင်းထိုင်တော့ဟောကြာထိုင်နိုင်မှာမလားထိုင်နေဘူးထောင်ကြောင်လေလေထိုင်နာတော့ထိုင်နာပဲလေဒါမှမဟုတ်ရင်မုတ်ဖိုးတူးတောက်ကောထိုင်နေဘူးဒါလေဟုတ်ကလားဗျာဟေးဟိုကြာကြာထိုင်နေတာဆိုရင်ဒီထိုင်နည်းဒီသားရင်ကြာကြာထိုင်နေတာထင်တယ်ဟုတ်ကလားဘာဖြစ်လို့တော့တို့အမျိုးသားများနဲ့ပြောရင်ရှေ့မှာချင်းမြဲစိတ်တွေနှစ်ခုထောက်ထားတယ်ထင်တယ်နောက်ကဒီမဆိုနှယိုးထင်တယ်ဟေ့ချိန်မှချိန်ရဲ့စီလေးနှစ်ခုရှိလိမ့်မယ်လေဟေ့တို့အမျိုးသမီးယောဂီများကြတော့နောက်မှဖမိုးလေးနှစ်ခုထင်တယ်ဟဲ့အတ္တပရင်ကမှာလေနောက်ကတော့ဒီမဆုံးနှယိုးပဲမဟုတ်လားအဲ့တော့ဒါတို့လေးချောင်းတောက်စပွဲနဲ့မတူဘူးလားလေးချောင်းတောက်စပွဲလဲတယ်လို့ရှိခလားဒီပြာချာချာထိုင်နေအောင်လို့သဘောပေါက်တယ်ဖယားခိုင်းထားတာဖယားခိုင်းထားတာကြီးစနစ်ကြပါတယ်ဗျာဖယားပါလို့သေးတယ်လို့သူပြောတယ်ဟာမရှိပါဘူးဗျာသူ့နေရာလေးနဲ့သူလေလော်ကီမလော်ကီလို့လော်ဘုဒ္ဓမလော်ဘုဒ္ဓလို့သုံးပါတယ်ဗျာဒုက္ခမလိုက်နာတာပဲရှိပါတယ်ဟုတ်ကလားအဲ့တော့ဒီမလင်ခွေတဲ့နေရာ
ဘာဖြစ်လို့ဒီမလင်ခွေရတယ်လဲလို့မေးရင်တုတ်ပဲလို့ဖြေမလို့အဲ့ဒါအတိမထားဘယ်တော့ထိုင်တိုင်းဘယ်နေရာမှာထိုင်တိုင်းဘယ်နည်းနဲ့ထိုင်တိုင်းဒါကတော့လွတ်လို့ရဘူးတဲ့ဟင်လွတ်လို့ရဘူးဗျာအဲ့ဒီထိုင်တဲ့နေရာမှာတော့တို့မာစီကြတော့ဒီခြေတော့တွေကိုဖိညတ်ခေါ်ခွေးရင်ရေရှည်မရမှာစိုးလို့ဆိုပြီးတော့ဒီညာဘက်ခြေတော့ကလေးကိုပိတ်ယုံပိတ်ထားတယ်သူထထမထားဘူးထထရင်ကြလာရင်ခြေသလုံးနှယိုးဟာဝါလုံးနှစ်ခုပုတ်တလို့ခံရတာတည်းဟင်ထိုင်နေကြသွားရင်တော့ဒီစားမရှိဘူးလေဟုတ်ကလားမိမိတို့ဒီလိုနှစ်ခုလုံးထပ်ပြီးတော့ထိုင်ဘူးတဲ့ယောဂီဆိုရင်တော့ထိုင်မှာဟင်မထိုင်ဘူးသေးဘူးအစ်စ်ဖြစ်ခဲ့ရင်တော့ဒီလိုလေးတာသူ့ရှိပြီးကြလေးလေဖိညာခေါ်ခွေးမနေအောင်ဟုတ်ကလားဗျာအဲ့လိုထိုင်ကြီးလေးပင်ပေးကြပါဗျာအဲ့တော့ထိုင်တဲ့ကာလကြတော့ဘယ်ပိတ်เปวูแท้ตื่นไปแล้วญาณน่ะปิดท่าราแท้เลยเอเอหลูนี่ถ่ายยาตะเรเด้เหเหถ้าจาจาถ่ายในอ๋องโหลนัมเบอร์1โตมาเกเอาไปปริญคุยไล่ถ่าเลยถูกป่ะล่ะไอ้ถ้าไปกูรอผ่องเปี่ยวเลยท่าไปบ่าเด้ขาผ่องเปี่ยวกองเตะๆถูกป่ะล่ะเหขาผ่องเปี่ยวกองเตะเลยท่าไปบ่าถ้าแลบาผิดโลดုံโลเมียเลยอุ้มแม่แท้เลยโดไข่ไหนไม่ลงเนี่ยดิเฮ้ยโยคีโลกูเลยตะบอปอกมาตกล่ะถ้าบ้าจองสู้โยคีโลอาภิชาโลยามเฮ้ยตกล่ะค้าช้องเหมี่ยวกองเตเร่เด้ตกล่ะบาผิดโลดုံဆိုရင်ဟိုခန္ဓာကိုအလေးချိန်ညီမျှအောင်လို့အဲ့ဒီဖြေတာอยู่ထားตกล่ะတကယ်လို့โยคีโลกတို့ထိုင်ရိုးထိုင်ရင်ခါရိုးကြီးကုန်းထားမယ်ဆိုဟိလေးယောက်ထားရတဲ့ဝင်ကိုရှေ့ကချင်းမျက်စိနှစ်ခုလေးထားရမှာလေချင်းမျက်စိနှစ်ခုကြာကြာခံနိုင်မှာမလားခံနိုင်ဘူးဟင်လေးယောက်ထားမှာရင်နှစ်ယောက်ထဲဖိထားတာလေအလေးချင်းကရှေ့ညားနေပြီကိုဟိချင်းမျက်စိနှစ်ခုအရင်လာလိုက်ခင်ဗျာတို့ဟုတ်ကလားဟုတ်မဟုတ်တော့စမ်းကြည့်ဟင်ဟုတ်ပါလေဟင်ဘာလာမှန်ကြော်လာကိုတို့လားအဘိုးတွေလားဟင်ဟင်တကယ်တော့ယောဂီတို့ကဝရိယကြီးလွန်ပြီးဗဒ္ဒကောကြီးကော့ထားရင်ပဲလို့တော့ဟင်နောက်တည်းမဆုံးနှယုတ်ပဲလို့နေမတော့လေးယောက်ထားရမှာကြီးကိုဟာနောက်ကနှစ်ယောက်ကောလေးနေပြီဗျအဲ့ဒါကြသူတို့တော်ပြောပြောရင်တော့လဲဥပေါ်နေသည်လားဟုတ်လားတာဖြစ်သွားတော့လဲဥပေါ်သွားအဲ့ရှိကတော့တက်တာမှာပေါ့နောက်ကခဏနေလေးခုလုံးညှတ်ထားမှကိစ္စလေဘာလာအပေါ်ပိုင်းကိုကြည့်ကိုအပိုင်းကတောင်းဝင်ယူပြီးတော့တည်ဆောင်သွားနေရတာထင်တယ်ဟဲ့ဟင်သွားလို့ရှိရင်လေထိုင်တော့လေအပိုင်းကိုကြီးကအထက်ပိုင်းကိုကြီးကိုတောင်းဝင်ယူပြီးထမ်းပြီးတော့သူကနေရရှာတယ်ခန္ဓာဝင်ဟုတ်ကလားဗျဟင်ဒါမှမဟုတ်နောက်ကလေဝရိယမလွန်ပါသေးနဲ့ဟုတ်ကလားဟင်ဝရိယလူလို့ဟိုလျှော့ချလိုက်ရင်လေတို့ဒီလိုကြီးဖြစ်သွားမှာခရီးယူကျိုးသွားမှာထင်တယ်ဟင်ခရီးယူကြိုးသွားရင်လည်းရှိရနာလိမ့်မယ်ပြီးတဲ့ကခေါင်းကဖြောင်းပြောင်းလေးဟုတ်ကလားတကယ်လို့ခေါင်းတစ်ဖက်အဆောင်ကြီးနဲ့မှတ်ရင်ဒီဘက်ကအားများသွားမှာတည်းနဲ့ညာပါရင်ဒီဘက်တခြားကရှင်းနေတော့ကပူနာမှာပေါ့စောစောနာလိမ့်မယ်ဟုတ်ကလားတကယ်လို့ရောပြီးတော့ခေါင်းကြီးကဒီဘက်သောင်းနေရင်ကဒီဘက်တခြားကရှေ့ချင်နေစိနဲ့နောက်တည်းမဆုံးဘူးနှစ်ဖက်နာသွားမှာပေါ့လေးဘက်ကိုရဟုတ်ကလားအဲ့တော့ဘယ်ဘက်မှမရင်းရဘူးပြီးတော့နှခေါင်းလေးကလည်းစကြဲကခေါင်းတဲ့တယ်လေဗျအဲစကြဲကတို့နှခေါင်းကအောက်ဆိုင်နေတော့တတိယနာတိပြဋိဌာအာမထင်တယ်နာတိပြဋိဌာရင်ထားရင်လည်းအလုံးပြီးအောက်မကြနိုင်ဘူးလားတွားအောင်ပဲခင်ဗျားတို့ဟုတ်ဗျာဟင်နာတိပြတတိဆိုင်ရတာလေဆိုင်ရင်ဆိုင်နဲ့ရှေ့ဆိုင်ကြတော့မှာပေါ့ရှင်းခံနိုင်ဘူးဟုတ်ကလားဗျာတကယ်လို့စထားရတဲ့နှောင်းကြီးပေါ်လှန်ထားတော့ဟုတ်နာပြီးပြလိုက်ရင်လည်းနောက်လန်သွားမှာပေါ့ဟုတ်ကလားဗျာဒါမို့ဥဇုံကာယံပဏိဒါယဆိုတာဟင်အထက်ပိုင်းကိုကိုချောင်းပြောင်လေးထားပေးသမာတဲ့ဟင်အဲ့တော့အထက်ပိုင်းကိုကိုချောင်းပြောင်လေးဘာကြောင့်ထားရသလဲလောကယောမေဟင်ဟင်သာမွေကြသည်ရှိရဟာတွေဟုတ်တယ်နဲ့ဟင်
ခန္ဓာကိုယ်အလေးချိန်ကြီးများအောင်လို့ဆိုတာพอပြောပြီးมาပြန်မေးတာကိုမဖြေတာဘူးတယ်ဗျာဟိဟိဟုတ်လားဟိုဖွဲ့ပြောပြီးမေးရင်တော့ဘယ်လိုများနေကြမလို့ဟိခုพอပြောပြီးမေးတာတောင်ခင်ဗျားတို့ဟိပြီးတော့เบลเล่เนี่ยเบลเล่ปอကိုညာလက်ကလေးထထားပါဟုတ်ကလားล่ะဟင်ဒါလဲဘာဖြစ်လို့ဒုံလို့မေးเสียမရှိဘူးล่ะခန္ဓာကိုယ်လုံးမိဒီရှေ့မှာယူကြတာများတယ်နောက်လာနာနေတယ်ရှေ့ကြောဆွဲတာများတယ်ဟင်အဲ့တော့ရှေ့ကြောဆွဲလို့ယူကြလာရင် तू သိအောင်လို့ဒါကြားတော့ဖြစ်နေတာဟင်เปเล่ปัญญาตะกี้ถ่าถาบาตัวจ้าถอกผิดดิจ้าขันผิดชื่อกูยุ่จะบลาอองลูกหอกล่ะหิเออโธดีโหลดิเปเล่ปัญญาแลถ่าบีถ่ายท่าเดยอกีโรกะโหข้องมะหญิงลูกผิดสินครออกจ่าตั้วลูกผิดสิชื่อโหโซจี้เนี่ยหมายเย่หมายเย่เนี่ยชื่ออาญาลาเย่ละม้องตาตึ้งหาตัดหอกล่ะဒါလည်းယောဂီတို့ကမသိဘူးပေမှတ်နေမယ်ဆိုရင်လက်ညှိုးကြီးတွေပါထုံးလာရောတချို့ယောဂီများလာလျှောက်တတ်ပါသေးတယ်လက်ညှိုးကြီးကိုတိုင်လုံးတော့ဖြစ်သူကတော့တရားတွေ့တယ်ထင်တာပဲဟုတ်တယ်မလို့အကျော်တင်းဟုတ်ပါဘူးတော်နေကျွတ်တော့လာလျှောက်နေတယ်အဲ့ဒါကြီးများအထူးဆိုတော့မထူးဘူးပြောဟုတ်လားဒါထူးတဲ့ထင်နေပါလားဟင်ကိုလုံးထာနေရမကြတာပြောတာအဲ့တော့တို့ကလည်းနေလုံးထာကြီးနေရမကြဘူးဆိုသိတတ်ကြပေါ့ကြတော့မှသူတို့အင်းအင်းမှတ်မှတ်လဲပြောလေရဟုတ်နေလုံးထာကြီးနေရမကြသေးဘူးလို့ပြောလိုက်ရင်သိတတ်ကလည်းကြတော့မှာဘူးဗျာသူကတော့ဒါအကောင်းထင်လို့လာလျှောက်ထားလေဟင်ဟင်အဲ့မဟုတ်ဘူးဗျာအဲ့ဒါဒီရှိကိုအားများလာရင်ဒီလက်မောင်းကျော်အရင်တွန်းလာတင်းလာပဲဟုတ်ကလားဒါလေးတွေတင်းလာပါလိမ့်မယ်ဒါသူခန္ဓာကိုယ်ရှိကိုအားစိုက်ကြတော့မယ်ဆိုတော့တတိထားတော့အဲ့လိုဖြစ်နေလို့ရှိရင်ကိုကိုယ်တိုင်ပြင်မို့မလို့ပါဘူးတတိတာပုတ်ကလားဟိဟိုသာသမီများဟိုဘာတော့တခုဖြစ်တော့အမေအော်ပြောရသလိုပေါ့ဟဲ့တို့ကလည်းတတိပြောရမှာထင်တယ်တတိလေးနဲ့သူ့ဟာသူသာမှတ်လိုက်သူ့ဟာသူထောင်တက်သွားဟိကိုကိုယ်တိုင်ပြင်မနေနဲ့ဘာမှဝင်မရှုပ်နဲ့သဘောပေါက်သလားအဲ့တတိကသာတိုင်လိုက်တတိကသူ့ဟာသူပြင်ပေးသွားမမှိုင်းရင်မှိုင်းနဲ့သူ့ဟာသူတည့်သွားတာလားသဘောပေါက်သလားအေးအဲ့တော့တို့ဒီเปเล่ปัญญาละกรีถถาบาบาผิดโหลโตพอมาอีเปโลเดเอจาดอกหลอกสู่ยาบาเดนอกกามาจาดอกจีรีชื่ออ่ะจาดอกกุนจีอูหิหิถ้าโยคีโลกูไรอะกองแท้พออ่ะတော့มาเลยพอแล้วพอနေบีเทนเลยไอ้นี่มาโยคีโลอแคแคชื่อมาซูลูกพยาตินตีถาถาหอกล่ะครับหิดีโหลโลยิဒီလိုဖြစ်ရင်ဒီလိုလုပ်လို့ဟောဒါအခြေခံလေးတွေထင်တယ်သင်ပေးထားကြပြဒါလေးလည်းသိထားတော့ယောဂီတို့ပြင်လို့ကောင်းတာပေါ့ဟုတ်ကလားမပင်မပန်းချမ်းချမ်းပါပါတဲ့တဏှာရည်ဒိဋ္ဌံအောင်သွားမှာပေါ့ဟုတ်ကလားတဏှာရည်ဒိဋ္ဌံဒိဋ္ဌံလေးတွေအောင်အောင်ဟုတ်ကလားဟင်အဲ့တော့တို့ဟောအင်းဘယ်လဲပညာတကလေးထထားရတယ်ဖြစ်နိုင်လို့ရှိရင်လက်ညှိုးနဲ့လက်မလေးထိပေးထားပါဟုတ်ကလားရှုခွက်နာသီးဝမှာတို့ခုနဆွေးနွေးခဲ့တဲ့အတိုင်းတက်စိတ်တွေပေါ်လို့ခံစိတ်တွေပေါ်လို့ဝေမမသိထွက်မမသိထီအောင်တို့ရုံးရင်ဆံကဖြစ်နေခဲ့တဲ့ချိန်မရှိနိုင်ဘူးလားဟိဟိုစိတ်ကထန်လိုက်ရင်တို့ဘုံလေးကကြွတက်လာတာဟုတ်လားအဲ့ဒါဆိုရှူရတာရှက်ရတာပြန်မှန်ပြီဟုတ်ကလားဗျာတခါတရံကြတော့လေကိုကြစိတ်တည်အာကြီးနေရင်လေဝင်မမသိထွက်မမသိဖြစ်နေတတ်တယ်ဝရိယလွင်ရင်လေသိနိုင်မှုတင်နော်ဝရိယလွင်ရင်နော်အဲလွင်ရင်လည်းဖြစ်နိုင်ဘူးဟိုမသိနိုင်မှာပါပဲဟုတ်ကလားဗျတက်စိတ်လေအဲ့တော့ယောဂီတူဟာတက်စိတ်နဲ့ကြစိတ်မရှိအောင်ဟုတ်ကလားပင်ကိုယ်စိတ်ကလေးနဲ့သွားနေရမှာတတိကိုယ်သာတို့ကဟိုအာပြုပါပါဗျမိမိကိုယ်တိုင်ဝင်မရှုပ်နဲ့ကြလားအဲ့လိုလေးများတိတ်စိတ်ပေါ်လို့ဟိုယုံရင်ကြမ်းတမ်းပြီးအရှူရခဲရှာရခဲဖြစ်နေကြတဲ့ချိန်ဟုတ်ကလားဒီလက်ညှိုးလေးနှစ်ခုထပ်ထားဖြိထားတဲ့နေရာလေးကိုအာယုံကြည့်ကြည့်သမားဒီနေရာမှာသွေးရုံနှုံလေးရှိပါသေးတယ်ပောက်ကနေပောက်ကနေလေအဲ့ဒါဆိုယောဂီတို့ကထိတယ်ပိတယ်ထိတယ်ပိတယ်နဲ့
ဒါလေးမှတ်နေရင်ဟိုကအနာယူကြီးတာမဖြစ်နိုင်ဘူးလားတဲ့စိတ်ကြောင့်ဘဝင်မြင့်နေတာလေးကြမသွားနိုင်ဘူးလားအဲသူမကြမချင်းဒါလေးထိတယ်ပြီးတယ်ဆိုဒါလည်းတမတ်ပဲမဟုတ်ဘူးလားဟိအရေးကြီးတာအမှားရဖို့လိုရင်လေအဲဒီလိုဆိုတော့တို့ဒါဟွာလားဟဲ့တက်ကေဘောထင်တယ်ဟိဟိဟိုတို့ဟိုပင်လေဟိုလီလီစီရတဲ့ပုဂ္ဂိုလ်များသင်္ဘောစီရတဲ့ပုဂ္ဂိုလ်များတက်ကေဘောလို့လေနာပြီးဟွာကိုယ့်အလို့ကိုဟိုလွတ်လွတ်မရတော့အောင်ဖြစ်နေရင်ဒီလက်ညှိုးနဲ့လက်မထိတာလေးလေဟင်ဟုတ်လက်မနှစ်ခုလေလက်မနှစ်ခုထိနေတဲ့နေရာလေးမှာသေချာထိကြည့်သူသူတို့နှုံနေတွေ့ပါလိမ့်မယ်ပောက်ကနေပောက်ကနေလေဒါလေးမှရင်ဟောဖြစ်ပြမမြင်နိုင်ဘူးလားသူ့မှာလည်းယုံနံဖြစ်ဖြစ်ရှိတာပဲဟုတ်ကလားဒါလေးမှပြီးတော့မိမိအရှုအဆိုင်ပြင်းလို့ယူရင်းကြမ်းမ်းဖြစ်နေလို့ပင်မနေခဲ့တော့ဒါလေးနဲ့အတန်းချီပေးသမ်းပါသဘောပေါက်သလားဟင်တကယ်လို့ဟိုကြားသိပေါ်လို့နှာသီးဝဝင်နာထွက်တာကိုမေမေရရမသိဘူးဘယ်လိုမှကိုဝေမမသိထောမမသိယောဂီတွေပါလာတတ်ပါတယ်အမှတ်ခိုင်းပြီမဲ့ဟိုမောဟအကြီးနေတဲ့ယောဂီကြဝေမထောမကိုသိဟုတ်ကလားတို့ဝေဘူးဆရာတော်ဖရာကြီးကြတော့လက်ညှိုးလေးနဲ့ဒီလိုလှုပ်ခိုင်းတယ်ဟိဟိဝေမထောမမသိဒီလိုလေးလေဒီလိုဆိုသိပြီထင်တယ်ဒါပြီးမှသိပြီဆိုမှပြန်တော့ဟုတ်ကလားဒါကဘုရားဆရာတော်ဘုရားကြီးတင်ပြတယ်နီးပြောတာဟင်ဟုတ်ကလားဗျအဲတို့ဟိုမဟာသီကြတော့ဖောင်းနာပိန်နာတောင်ဖောင်းမမသိပိန်မမသိဗိုက်ကိုပုတ်ထားလက်လက်ဖွားနဲ့အုပ်ထားဟင်ဒါဆိုတော့သိပြီထင်တယ်ဟင်ဟိုမသိခဲ့တော့တို့ပြင်းနီးပေါ့လေဟုတ်ကလားတို့ကတော့ဒီမာလေးတော့ညင်ညင်သာသာနဲ့ပေါ့ဗျာလက်ညှိုးကြီးနဲ့လုံနေဆိုတော့သူများလာရှိချက်ဆရာကြီးဟုတ်တူကြတဲ့လက်ညှိုးကြီးကဲတို့ဆိုကြည့်ကောင်းမလားဒါလေးကြတော့တခိုးဟေတခိုးဘယ်သူမှသိဘူးထင်တယ်ဟင်ကြသိပေါ်လို့နှာသီးဝါကမသိခဲ့ရင်ဒီကနေဖြစ်ဖြစ်ကိုရောက်အောင်ရှာပေးတာဟုတ်ကလားဒီမှာကိုလက်မလေးနှစ်ခုထိထားတဲ့နေရာလေးကပောက်ကနေပောက်ကနေနဲ့သူတို့နှုံနေတွေ့နေပါလိမ့်မယ်ဟင်သူ့ပဲမှာအကောင်လို့ဟိုမိမိတတိအကောင်လာရင်သူ့ရင်ဆိုင်နေဘာလို့မရအောင်ဟုတ်ကလားဟင်ဒါလေးကိုယောဂီတို့တုံးတက်လို့ရှိရင်ပေါ့လေဟင်အတုံးလို့လို့ရှိရင်တုံးမို့ရအတွက်လက်မလေးနှစ်ခုကိုထိတော့အောင်လုပ်ပေးထားပါသဘောပေါက်ကလားဟင်ဒါတော့မိမိတို့တက်ဆောင်လို့တုံးရမှာပါဟုတ်ကလားတက်ဆောင်လို့မှာတုံးဖို့ပါဟင်အဲ့လိုလေးတို့လုပ်ထားမယ်ပြီးတော့တို့မျက်စိကိုမှိတ်ထားပါဟုတ်ကလားဟိုဘုရားရှင်ရဲ့အရိယာများทุกข์ทุกข์ก็တော့โดดออกกิเลสตาญาบุญล่ะหิหิพี่รอชื่อแต่กิเลสตาแลดูตู้ทุยุทธะไตตะจีเนี่ยพยาคิกะ6ตองเนี่ยหิหิดูก็เป็นตองจันเนาะหิลิอถาไตปี้มาอ๋อปองยาขะญาโรเล่ตะหม่อจามาတော့เด้หิเอ้อเรายุทธะไตตะกิริยาตีတော့กิเลสตาเยไม่หมู่คาตะลิဖရလက်ထက်တုန်းကတော့ယုတ်တစိတ်တက်ကကြီးတဲ့အတွက်ကိလေသာမင်းမူတာခါဘူး။တောင်းသူတို့တုန်းကတော့မမိတ်မတုံဘူးလေ။ပြူပြူကြီးလည်းမဟုတ်ဘူးပေါ့။မိတ်ခါတာလည်းမဟုတ်ဘူး။ဒီဟိုလက်ဝါးပေါ်မှာမျက်လုံးလေးမြင်ုံလေးပဲထားတယ်။တအားယုံတစ်ခုလေ။ဒါဖရလက်ထက်တုန်းကထိုင်မုံထိုင်ပြီးမျက်စိကိုတို့လို့စုံမမိတ်ပါဘူး။သို့တော့ဒုက္ခကြတော့ကိလေသာအားကြီးတဲ့အတွက်ဟုတ်ကလား။မျက်စိကိုမိတ်ပေးထားပါ။ဟင်?အဲ့တော့မျက်စိမိတ်တာကတရားရအောင်မဟုတ်ပါဘူးအာယုံလုံးအောင်လို့ဟုတ်ကလားမျက်စိမိတ်တာပါဖြစ်လို့တော့အဲ့ဒါတော့သဘောပေါက်တာဟိအာယုံ၅ပါးကိုဖမ်းတဲ့နေရာမှာမျက်စိဒီအာဖောင်းဆုံးဟုတ်ကလားဟိနားတို့နှာခေါင်းတို့ကြံနာတွေကသူ့နောက်လိုက်တွေပါတို့ပฏิပန်နေယူလို့ဟိုမွေးတော့မဲ့ချိန်လေဒီခန္ဓာကိုယ်ရဲ့လို့ဖြစ်လာတော့မျက်စိအကြည့်တတ်အရင်ပေါ်ရတယ်လို့သာသာဆိုတယ်ဒါပြီးမှနာစီတာဒါပြီးမှနှာခေါင်းစီတာဒါပြီးမှရှားစီတာအဲ့လိုဆင်းဆင်းပေါ်ရတာဟုတ်ကဲ့အဲ့တော့သေမဲ့ပုံကူတယောက်လည်းသေကံနေကြမျက်စိအကြည့်တတ်ကအရင်ပြရတာထင်တယ်ဟင်လည်းလည်းစားစားပြီးအဲငါဘာမှမမြင်ရတော့ဘူးဟဲ့ဒီနာဘသူတုံးဟဲ့နဲ့ထင်တယ်ဟင်ဒါအင်းပြောတာလေးတော့အင်းအင်းနဲ့လိုက်တုံးထင်တယ်နားကတော့မကုန်သေးဘူးလေမျက်စိအရင်သေသေးတယ်ဗျသေတော့လေဟုတ်ကလားဟင်ဟိုရှင်တုံးကလည်းမြတ်တရားအရင်ရှင်းတာတဲ့ဗျဟုတ်ကလားဒါမို့အာယုံဖမ်းတဲ့နေရာသူဒီအာကောင်းဆုံးပြီးတော့အလုတ်လုတ်တဲ့နေရာလဲသူဒီအလုတ်အတွင်ကျဆုံးထင်တယ်
เอ้ยอย่ามาโนเรียบตัวยินซาลงกุหุบยานาลูกก็ชื่อจริงเลยชื่อมาเลยชื่อมานครลูกได้ชื่อจริงเลยชื่อมาชื่อจมาเลยชื่อมั้ยหุบล่ะชาลูกก็ชื่อจริงเลยชื่อมาชื่อจมาเลยชื่อมั้ยเมียซีลูกก็တော့ไม่ชื่อได้เฉยชื่อได้ล่ะตูดีอลุญาสงไดตัวอลุตมะกองสอบเมียซีดีอลุตมะกองสอบหุบล่ะหิบาผิดโหลงตูว่าอจิตะอะกองสงพันอะกองสงหมดหุบล่ะပြီးတော့အာယုံဖမ်းတဲ့နေရာလဲမြင်မှလူကျင်တာတည်းဟဲ့ဟိမြင်မှစားကျင်တာတည်းဟဲ့မြင်မှတွေ့ရင်ဖြစ်ကျင်တာတည်းဟဲ့ဒါကြောင့်မျက်စိကအာယုံ၅ပါးသုံးပါးလောက်သူပုံစီထားတယ်ဟုတ်ကလားဗျအဲ့တော့မျက်စိကိုဟိုအာယုံဖမ်းအကောင်းဆုံးဖြစ်တဲ့မျက်စိကိုမှိတ်ထားလိုက်ရင်ဒုတိယပြီးနှာသီးဝဆိုနှာသီးဝမှာပူအားလေးမကောင်းဘူးလားဟိတကယ်လို့မျက်စီလည်းဖွင့်ထားမယ်နှာခေါင်းလည်းမှားမယ်ဆိုအာယုံပြိုင်နေမှာပေါ့ဟင်အဲ့လိုဆိုရင်တို့နှာသီးဝါကိုတတိအားမကောင်းနိုင်ဘူးဟုတ်ကလားဗျာဒါမှမဟုတ်မျက်စီလေးကိုလုံအောင်မိတ်ပေးထားပါလို့ဆိုလို့ဗျာတရားရှာခိုင်းတာပေါ့ဘူးအာယုံလုံအောင်လို့ဆိုတာဒါလေးမှတ်ထားသမ်းပါဟုတ်ကလားတို့ငယ်ငယ်တုန်းကတော့ရှိကလူကြီးတွေကမျက်စီမိတ်ပြီးထဲရမယ်ဆိုတို့လည်းမိတ်ထားမျက်စီမိတ်တွေကဘယ်နာကဘာလာမှာပါဘူးလေရှောက်ပြီးသိနေလှည့်ကြည့်ဟင်ကိုကပဲလာမလို့လူတီကပဲလာမလို့လူဟင်ခင်းနေတတ်ကြဗျဟင်အဲ့တော့တို့မျက်စိမိတ်တာအာယုံလုံးအောင်လို့တရားရှာတာမဟုတ်ဘူးအဲ့ဒါလေးကိုယောဂီတို့အသိမှတ်ပြီးထားပါမှာဟုတ်ကလားဗျာဟင်အဲ့လိုလေးမျက်စိလေးလည်းမိတ်ထားလိုက်မယ်ဟင်တို့မြို့မှာမြင်းနေတဲ့ကမြင်းကတော့ဟိုဘေးမှာမျက်စိအုပ်ကလေးနဲ့ထင်တယ်ဟဲ့အဲ့လိုသွားရတာထင်တယ်။သူကကားကြလဲတူရတယ်ထင်တယ်။လူကြလဲတူရတယ်ထင်တယ်။ဟင်။အဲကားကြလူကြတူရတော့မျက်စိအုပ်ကလေးနဲ့သွားတော့လဲဒီတိုင်းထင်တယ်ဟဲ့။ဟင်။တို့ဟာတွေကြတော့မျက်စိအုပ်ကလေးပါလား။အာယုံကြည်တဲ့မျက်စိအုပ်တရားအောင်မှာဗျ။ဟင်။ဟင်။မျက်စိလေးအာဟုသူအာယုံဖန်းကောင်းဆုံးမဟုတ်ဘူးလား။ဟင်။ပုံမှာတော့တို့ဟိုကားကြလူကြွားသွားရင်မြင်းကလန်းတတ်တကူဗျာအဲ့လန်းတတ်တော့မြင်းမီသူ့စိတ်နဲ့သူ့ကိုတဲ့အောင်တစိတ်ထဲဖြစ်အောင်လို့ဟုတ်ခလားဟင်မျက်လုံးအုပ်ကလေးနဲ့သွားတာတဲ့ねတို့ဒီမှာလဲမျက်လုံးအုပ်ကလေးနဲ့သွားရမယ်ဗျထိုင်တော့ဟောမျက်လုံးအုပ်ကလေးဟင်အဲ့မျက်ခွန်းနဲ့အုပ်ထားတာမဟုတ်ဘူးလားမျက်လုံးအုပ်ဗျာမျက်လုံးအုပ်ထူတယ်ဟင်သွားလဲမျက်လုံးအုပ်ကလေးဗျသွားတော့တို့မှိတ်သွားတော့ရဘူးပေါ့လေไอ้ขาจะเมลุงอုတ်ตะမျိုးต้มบ่ครับปุ๊กล่ะหิออกมาเว้ยซ้ายพี่ตู่บ่าร้องกูพอว่าโอ้ฉี่ปลาไถ่กะลีลอกติฉี่ออกตั้วไปบ่าปุ๊กล่ะเออตั้วတော့ဟိုမျက်စိကိုလုံအောင်ထိမ့်နိုင်ရင်ဖွားมาตติอาမကောင်းနိုင်ဘူးล่ะเอ้ยဖွားมาตติอาคောင်းအောင်လို့ปุ๊กล่ะครับเออถ่ายเนี่ยหาเยลีจิตทีนะติมลินคุยถ่ายมาတော့ကလာခါပြောင်းပြောင်းခေါင်းတဲ့ထားပါဒီလိုထင်တယ်ဟင်ပြီးတော့ပဲလက်ပေါ်ညာလက်ထထားပါဒီလိုထင်တယ်ပြီးတော့မျက်စိမိတ်ပါဒီလိုထင်တယ်ဗျဟင်အဲ့တော့မျက်စိမိတ်ပြီးတို့မနေ့ကပြောတဲ့အတိုင်းခေါင်းအေးအေးစိတ်ထိုင်ကြကြထားမှာပါတယ်နော်ဝင်တဲ့ခါတို့ဝင်နာမှတ်နီးလေးမနေ့ကပြေးခဲ့ပြီထင်တယ်ဟင်ခေါင်းအေးအေးစိတ်ထိုင်ကြကြထားမှတ်ပေးပါဒီလိုထင်တယ်ဟဲ့အဲ့ဒါအရေးကြီးဆုံးနေရာတကာပါမှာအဲတို့ခုနကပြောတဲ့ထိုင်ပြီးလေးချက်ကလေးနဲ့မျက်စိမိတ်မှတ်ကြဗျခေါင်းမအေးစိတ်ထိုင်မကြရင်ဘဝင်လေးကသူ့ကိုကျင့်မဟုတ်ဘူးဟုတ်ကလားအဲ့ဒီဘဝင်လေးမဝတ်လို့ဘဝင်မြင့်နေတဲ့ယောဂီတယောက်ဟာမျက်ခွန်သာပိတ်တယ်မျက်လုံးအောက်မကြဘူးဟင်ဟင်အဲ့ဒီယောဂီကတို့ကိုပါလာလျှောက်တတ်တုံးဆိုမျက်စီတဲ့ဖရာစိမ့်စိမ့်နေတွေ့တယ်ဖရာဝါဝါတွေတွေ့တယ်ဖရာနီနီတွေတွေ့တယ်ဖရာနဲ့တွေ့တော့ဟင်ဒီဆက်မဆက်ပါကိုဒီနင်ဘဝင်မြင့်နေတယ်သူပြောရင်စိတ်တကြသွားမှာဆိုလို့ဟင်အဲ့ဒါဘဝင်မြင့်ယောဂါဆွဲနေတာဗျမှတ်မိလားဟင်အဲ့ဒါကိုမျက်ခွန်းလာအုပ်နေတာမျက်လုံးကအောက်ကျမသွားဘူးလေမျက်ကြည်ဒါကတဲ့တယ်ကြီးကိုဟင်အဲ့ဒါကိုမျက်ခွန်းဆွင်းပေါက်ပြီးတော့မမြင်နိုင်ဘူးလားအလင်းအောင်လေးသွားမြင်နေတာအဲ့ဒါတရားသိမဟုတ်ဘူးသဘောပေါက်ခလားဟင်နောက်များတို့စိတ်လေးဝါဝါလေးရှောက်ဦးမလားအဲ့ဒါကြီးများအဆန်းလုံးရှောက်မနေနဲ့ဟုတ်ကလားဟင်
เอ๊ะเอ้อล่ะบวมมีโยคะซวยนี่ล่ะครับหิเอ้อบวมมีโยคะมาซวยอ๋อของเอ๊ะๆใส่ไถ่จาอะไรเนี่ยกูที่ไถ่นี้เล็กๆนี่กูต้วยตุ้มไปบ่าหอกล่ะครับตุ้มดับป่ามะล่ะหิหิถ้าโดว่าล่ะอลุบิเตยสัวอลุลุบผู้ไปล่ะครับหน้าท้องของอ๋อไปล่ะหมูดีใต้ลุบมาดีหลูผิดมาหมูหอกล่ะดีโลลุบได้ยกูเลี้ยดิจาๆมาถ่ายไหนมูล่ะครับมีมีโดอดิฐานเลยอ่ะอเนกุตนาหีถูกป่ะล่ะตนาหีตัวมินิปองบลาวตองมินิปอง60ตัวสักกะมองบลาวตอง3600 3600อ่ะตรอวินดีตะเช่เยขยี้กู4สักกะนุ่งเนี่ยต่วยมั้ยถั่วดีเยโหขยี้กู4สักกะนุ่งเนี่ยต่วยมั้ยต่วยรู้สิยินวินดีถั่วดีพอไอ้จิ๋มมองบลาวสิมะรุเปลูเดลูกเกยอมเม9200ยောက်รู้ยောက်เน3600กูออกล่ะ36กู4เนี่ยซ่ามาบ่40กันนู่นเน่กู4เนี่ยซ่ามาเปล่าโต900ทีรู้ซูวินลี450ถั่วลี450ถูกล่ะดันยောက်อยู่ตะไคร้ด้วยกูมัดเฉปองเปล่ายะ900ปอบ่ะหิแน่ดล่ะหิไอ้ดิไดนี่ถ่ายနိုင်ရင်လေအဲ့တော့စိတ်ကိုထိုင်ချပေးလို့ရှိရင်ကိုယ်ကမသက်သာနိုင်ဘူးလားဒါစိတ်ကိုထိုင်ချပေးနေတာလေတတိကစိတ်ကိုထိုင်ချပေးနေတာရိုင်းနဲ့စိတ်ကိုယင်အောင်တယ်နဲ့ယင်နဲ့စိတ်ကိုနှုတ်လာအောင်ဟုတ်ကလားဗျအဲနှူးညံ့နေတဲ့စိတ်ကိုတိမ်မွေ့လာအောင်တတိလေးကစိတ်ထိုင်ချပေးတာဟုတ်ကလားအဲ့တော့တို့တဏှာကြီးကိုโอ้900นุ้งเน่ဆိုတော့เตยက်ကို900ကြောက်ပြီးတော့ထိုင်ရတာ9ချိန်တော့9ချိန်ပြမနေ့3ချိန်ည3ချိန်နေ့3ချိန်တင်တယ်ဟင်မနေ့တော့အာထုတ်တကွာနေ့တော့အာမထုတ်ဘူးမဖြစ်ရအောင်လေကြီးတရားကိုအချိန်ကိုတက်ပြီးတော့လုပ်ပေးထားတာတင်တယ်အဲ့တော့မနေ့3ချိန်ဟုတ်ကလားည3ချိန်နေ့12နာရီ3ချိန်တင်တယ်ဟေ့အချိန်ဆက်အောင်လုပ်ပေးထားတာဟုတ်ကလားဗျာအဲ့တော့တခါမှရင်အချိန်900နဲ့ခုနှစ်ချိန်မှတ်တော့ဘယ်လောက်တော့တရက်အတွက်ကိုဘယ်လောက်စီဝါဖြစ်တယ်လဲဟဲ့ဟင်တွေ့ကိန်းတွေ့ကိန်းတွေ့ကိန်းတော့တာတွေ့ကိန်းဟေ့အဲ့ဒါတွေ့ကိန်းတော့တာတယ်နဲ့ဟေ့ဟေ့โอ้ตัวเก๋งสัวซีมันเจ็ดล่ะเอ๊ะผิดแกล่ะเอตุหาก6300บะลาวยาโหอะตัว6300บะ300อ่ะเด้อเอ๊ะถ้าพี่โห6300มา300ลောက်ยาเด้อสรอก6000ก็ดูบ่ารู้อย่อไปยาล่ะทีนี้เอ๊ะเอ๊ะทีรู้ซูซวยใสกูมัดใสกรีเนี่ยเล้ยาล่ะทีนี้ยีเวจักก็ด่าไปหมดพุล่ะตู่ตะตะลุงๆซวยนี่แหละซวยใสดีกูออกล่ะตู่ด้วยจริงด้วยไม่จริงดีมั้ยถูกล่ะไอ้อะถวยดิอะพี่ดิอกုံลงกูมัดใสกรีเนี่ยไล่เล่นี่ล่ะหึมัดใสเนี่ยไล่เล่นี่ล่ะเออ6300มา300ยาได้สรเอามัดใสกูซวยใสกันน่ะเปลี่ยนเล่นี่ดล่ะเบลูเบลูหาโดญาโหซวยใสกูมัดใสเนี่ยเล่ไขมาได้สรโยคีโดก็เออเบลูเมียจ้าบาเลยมึงดูပြောတာกูอ่ะก็มัดไส้กูซวยไส้เนี่ยเปลี่ยนเล่นนี่ล่ะหิหิเออเอราดูกูเชิงတော့ဖြင့်ดีโลเล่เนี่ยตั้วมาว่ะหอกล่ะหิดูสาก็တော့บาတော့อานาปานะมอหะสริฏฐะวิตกะสริฏฐะสาดีวินัยถั่วดีทีอนุนุญญะเนี่ยมอหะเนี่ยอนุนุญญะเนี่ยวิตกกูตั้วตันใส่နိုင်เลยเออนุญญะเนี่ยโมหะก็โมหะนี่ไอ้เป็นวิสงค์ขึ้นน่ะโทสะผิดตาหลุดได้ปีเลยถ้าดิลูกจีโลภะผิดโลภะผิดตาจะတော့เบิดูติขึ้นแล้วติขึ้นติขึ้นมาแล้วติโมหะผิดตาจะတော့โกตองติวติล่ะกูโกได้หึโลภะผิดตาก็ตัวเนี่ยไม่ติขึ้นนี่โกได้ติถูกป่ะโมหะผิดตาจะတော့โกตองติวยะเอ๊ะแล้วมุญญะเนี่ยเสยไอ้กูดิอานาปานะมาไหนเลยหึอตวยกูแหละดิอานาปานะไปไหนเลยถูกป่ะနိုင်တယ်လို့သာပြောရတာမောဟကဟိုဘဝတကရေကပါလာတာတဲ့အခုမှပါတာလား
ဘဝသားကလေးကပါလာတာဟင်ကဘာပေါင်းသူကဘယ်လောက်ရောက်ခဲ့ပြီတို့ဘဝပေါင်းကဟောဘဝပေါင်းကလည်းမရည်တွက်နိုင်ဘူးကဘာပေါင်းကလည်းမရည်တွက်နိုင်ဘူးဟိုတခြားကဘာဟိုတခြားဘဝမဆူထားပါနဲ့ဒီဘဝမှာတောင်းဟုတ်ကလားမောဟကမွေးကလေးကပါလာတာတဲ့နဲ့တို့ကဘယ်တော့မှစားတော့တို့ကခုမှစားတာသူကဘယ်လောက်ထိခီးတာကြားနေတော့ခွင့်ငွေကလေးကဟိုအဲ့တော့အာနာပါနပြီးမောဟကိုနိုင်နေဖို့တော့လည်းပဲသူကတိုးချွတ်ကြည့်ပြတို့ဟာလေးကမွေးကင်းစားကြောင်းထင်တယ်ဟင်တို့အနာပါနာကိုကြောင်းပြီးကျွက်ကိုနိုင်တယ်လို့ဒါလူတိုင်းပြောတာထင်တယ်ကြောင်းပြီးကျွက်ကိုနိုင်တယ်ဆိုပြီးမဲ့လေဟင်ဟင်ကျွက်ကဘယ်လောက်ကျွက်တုံးညာဖြာတော့ကျွက်တို့ဟာပြောရတာဝတ်တက်စားလို့ရှိအောင်တူပါတယ်ဟင်တော့ကျွက်တောင်ကအမတူပါဘူးဥပမာပြတာနည်းများနည်းသွားသလားလို့ဟင်ဟင်အဲ့တော့ဟိုကတို့ကတတိလေးကခုမှမွေးကင်းစားရှိသေးတာအနာပါနာတတိယလေဝင်လေထွက်လေမှတ်တဲ့တတိယမွေးကင်းစားပဲရှိသေးတယ်။ကိုကတိုးကြွကြည့်လို့ဗျ။ဟင်။အဲယောဂီတို့ဘက်ကဒါလေးကိုစိတ်ရှိရှိဇွဲပါပါနဲ့ဒီမွေးကင်းစားလေးကိုအားကောင်းအောင်လုပ်နိုင်မှာဗျ။အားမကောင်းရင်တော့တိုးကြွကြည့်ကြိုက်လို့အမီးတောင်ကျသေးဦးမထင်ဘူး။ဟင်။ဘယ်နှလို့ခု6300ဆိုတော့300အမီးထင်တယ်။ဒီ300လေးဟော။ဟင်။တော်ကြွတဲ့ခါကလေးဦးမထင်နဲ့ဟုတ်ကလားဗျာအဲ့တော့စိတ်ကလေးရှိပြီးသားမှာဇွဲလေးရှိပြီးသားမှာဟုတ်ကလားအကျန်းကိုအကျန်းနဲ့တိုက်လို့မရဘူးဟုတ်ကလားအကျန်းကိုတို့ကအမှုနဲ့တိုက်ရမှာထင်တယ်ကောင်းအေးအေးစိတ်ထိုင်ကြကြနဲ့စိတ်ရှိရှိဇွဲရှိရှိနဲ့ဟုတ်ကလားဇွဲစိတ်ဒီစိတ်ဒီသူ့တဘာဝအတိုင်းကြည်ချင်းနဲ့ပြေးမယ်တွေးချင်းနဲ့တွေးမယ်သူ့လုပ်တယ်သူ့လုပ်လိမ့်မယ်ထင်တယ်ဒါသူ့လုပ်ကိုအဲ့တော့သူ့လို့နဲ့သူ့ခွင့်ကြီးကိုတွားပြီးတော့ဟန်တာချင်းပိတ်ပင်ချင်းရှိပါမယ်ဟုတ်ကလားသူ့လို့သူ့လို့လိမ့်မယ်တို့ကကိုယ့်လို့ကိုယ်လို့ဖို့ပဲထင်တယ်တွေးချင်တာတွေးလိုက်တို့ကအမှတ်တမလွတ်နဲ့ထိုက်တော့တွေးသားဟုတ်ကလားတို့ကအမှတ်တမလွတ်နဲ့ဟုတ်ကလားဗျာဟင်အဲ့တော့ तू ဘယ်လောက်ပဲတွေးနေနေတို့နောက်ကအမှတ်ကလိုက်နေရင် तू ပြညတ်ကိုဖော်ထုတ်ရဲဖော်ထုတ်ခွင့်ရှိပါဦးမလားဖော်ထုတ်ချိန်ရောရပါဦးမလားအဲ့ပညာမှာသူဖော်ထုတ်ခြင်းမရလို့ရှိရင်ပညာကိုမယူဖြစ်တဲ့ကြိုက်ပြီးမကြိုက်ဝင်အောင်မလားဗျာမဝင်ပါဘူးဗျာဟုတ်ကလားအဲ့ဒီပညာကိုဖော်ထုတ်ပြီးကောင်းအေးမကောင်းကြိုက်မကြိုက်အဲ့ဒါဝင်လာမှကိလေသာဖြစ်တာမဟုတ်ဘူးလားဟုတ်ပါဘူးဟင်အဲ့ဒါမပါရင်ကိလေသာဖြစ်ပါမလားဖြစ်ပါဘူးအဲ့တော့သူဒီစပါးပေမဲ့စပယ်ချင်းပဲအတွေ့ဟာဟင်အဆံမပါတာကိုဘယ်လိုခေါ်တော့စပယ်ချင်းပဲဗျာဟင်အဲ့လိုဖြစ်အောင်သူတွေးတာကိုသွားပြီးစိတ်ကိုချုပ်ချင်းတုံချင်းမရှိပါနဲ့သဘောပေါက်သလားအဲ့ကိုယ်မှတ်တာတွင်တွင်မှတ်ပေးစမ်းပါဟင်သူ့သွားရန်လုပ်နေဖို့လိုသေးလားချုပ်ချယ်ဖို့ကလိုသေးလားတွေးစမ်းမှစိဟုတ်ကလားနောင်ယောဂီတို့ကိုယ်တိုင်အတွေ့အကြုံသိလာလိမ့်မယ်အခုတို့အာရုခာသာတော့အတွေ့ဒီဒါကိုကြံသိမှုဖြစ်တဲ့အတွက်နောင်လို့ပြောမှာမဟုတ်ဘူးလားနောင်ယောဂီတို့မှအားကောင်းလာရင်တွေးတာလေယုံနာနှစ်ပါးနှစ်ခုပါရတာလေဟင်အင်းမှအကောင်းလာလို့ရှိရင်တခါတရံလဲဝဲရင်ညုံကနှလုံးသွေးကြတဲ့နေရာလေးမှာပို့ထားပြီးအတွေးပေါ်နေတော့သွေးလှုပ်ရှားမှုတိုင်းလေဟင်တခါတရံရင်ညုံမှာထင်တယ်ဗျတခါတရံဘဝင်လေးမှာထင်တယ်ဗျတခါတရံငယ်လေးမှာဟုတ်ကလားအဲ့တခုနေရာတခုမှာသွေးလှုပ်ရှားမှုလေးနဲ့ဒီကအတွေးလေးနဲ့ညုံနံနှပါဆုံးတော့ပတ်သွေးလိမ့်မယ်ဟုတ်ကလားအဲ့တော့ခုချိန်တော့ပြင်တွေးတာတွေးမှန်းသိတော်ပြီဟုတ်ကလားယုံနံတပါးဆုံးလုံနေတာကြည့်မနေနဲ့ဒီနေရာမှာတိဖို့ယောဂီတို့ခိုင်းတာမဟုတ်ဘူးမှတ်ဖို့ခိုင်းနေတာဟုတ်ကလားတို့တော်စကားနဲ့ပြောရလို့ရှိရင်ဟိုလေများဟိုလှုပ်တဲ့လေသမားကပထမဆုံးပြိုးခင်းအရင်လောရတာတင်တယ်ပြိုးတာရင့်တော့ဘာလို့တော့စိုက်ခင်းကြောင်ပါလေဒီချိန်မှာတတိစိုက်ရင်တော်ပြီစိတ်သာအားလေးနဲ့လေပြိုးခင်းပြိုးခင်းဟုတ်ကလားစိုက်ခင်းလုံမနေနဲ့ဟုတ်ကလားဟိုတိအောင်လည်းကြိုးစားမနေနဲ့ဟုတ်ကလားအဲ့ဒီအမှတ်ကလေးပဲအဲ့ဒီအမှတ်ကလေးလေတိအောင်ကြိုးစားမနေနဲ့ဆိုတော့လည်းပဲတို့မနေ့ကဆင်းရင်စိတ်ကလေးနဲ့လူကြီးပွဲကြီးပြောခဲ့တယ်ထင်တယ်ဟုတ်ကလားအင်းကလေးပွဲကြီးမဖြစ်အောင်ဆင်းရင်စိတ်ကလေးထက်ပေးဟုတ်ကလားဝင်းဘယ်လိုလုပ်ဘယ်လိုလုပ်အတွင်းကလေ
အဲ့တော့အေးပြီးနွေးပြီးမသိနိုင်ဘူးလားဗျာဝင်တော့ဘယ်လိုနေတော့ဖတ်တော့ဘယ်လိုနေတော့ဒါခေါင်းအေးမှပေါ်နိုင်တယ်ခေါင်းမအေးရင်ဝင်လည်းပူပူထွက်လည်းပူပူပဲဟုတ်ကလားဗျာစိတ်ထိုင်ကြမှာပေါ်နိုင်ပြီစိတ်ထိုင်မကြရင်အဝင်လည်းပူပူထွက်လည်းပူပူပဲဗျာသဘောပေါက်သလားအဲ့ဒါအဓိကပဲဟုတ်ကလားဟိုအနည်းအများတို့အလေးအပေါ်တို့အတူရှည်တို့ဆိုတာသိနိုင်တဲ့ပဲငုံသားလားပေါ်ပြတော့ပါသိချင်းသိမသိချင်းသိဒီလေးချက်ဒီနှစ်ချက်သိရင်ပြီးပြီတင်လိုက်ဒီလေးတွေမှာလေအေးမှုနှွေးမှုအေးမှုနှွေးမှုဟုတ်ကလားအဲ့ဒါသိတာဒီပြင်ယောဂီတို့တရားသိတာတရားရေကိုထားဘယ်ကမှလိုက်ကြဘူးဟုတ်ကလားငရုတ်တီးစားပြီးမှတ်တဲ့ယောဂီစက်ထားပဲသိမှာပေါ့ထင်းရစားမှတ်ရင်ပေါ့ချိုးတာပဲသိမှာပေါ့နှာခေါင်းနဲ့တင်တဲ့တိုက်တာမှတ်ရင်ပေါ့အေးဒါပဲသိမှာပေါ့ဟုတ်ကလားဗျာအင်းဒါမှတ်တာဒါသိရမှာပေါ့တခြားဘာမှသိကြမရှိဘူးဟုတ်ကလားဗျာအေးဒါနွေဒါသီးလဲနာပြီးပါလေးကပ်ပြီးမှတ်နေတာပါခေါင်းအေးလို့စိတ်ထိုင်ကြလေဒီကမှားအားတွေကဖြန့်လာလေအေးမှုနွေးမှုတွေပူထင်ရှားလေဖြစ်လာပါလိမ့်မယ်ဟုတ်ကလားဗျာကဲမတ်တာပလားဒီကနေ့ထိုင်ပုံလေးကိုဟိုတနည်းကြအောင်ထိုင်တတ်ဖို့ပြင်ပေးတာလေအေးကဲနာကြသော